မြန်မာနိုင်ငံရဲ့အာဇာနည်ကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းကိုဂုဏ်ပြုတဲ့အနေနဲ့ရှင်သန်စဲအောင်ဆန်းပကြီးပြပွဲကိုရန်ကုန်မြို့ကံတော်ကြီးဦးဝင်တွင်မှရှိတယ်။မဟာဆန်ပကြီးပြကမ်းမှာဇူလိုင်လ19ရက်နေ့ကနေ31ရက်နေ့အထိပြသသွားမှာဖြစ်ပါတယ်။ဒီပကြီးပြပွဲမှာပကြီးဆရာ10ဦးတို့ကအာဇာနည်ကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းရဲ့ပုံတွေကိုသာရေးဆွဲထားတယ်။ပကြီးကား21ချက်ကိုပြပွဲမတိုင်မီ45ရက်အလိုမှာရေးဆွဲခဲ့တာဖြစ်ပါတယ်။အဆိုပါပကြီးပြပွဲကိုပထမအကြိမ်ပြုလုပ်တာလည်းဖြစ်ပါတယ်။ပကြီကားအများဆုံးကိုတော့အခရိုင်းလေးနဲ့ရေးဆွဲထားပြီးပကြီကားနှစ်ချက်ကိုတော့စီစေးနဲ့ရေးဆွဲထားပါတယ်။အကြီးဆုံးပကြီကားချက်ကို3ပေ4ပေဆိုင်2ပေ3ပေဆိုင်နဲ့14 18စတဲ့အရွယ်အစား3မျိုးရှိကဈေးနှုန်းကိုလည်းအနည်းဆုံးဒေါ်လာ225ချက်ကနေဒေါ်လာ900နဲ့ရောင်းချသွားမှာဖြစ်ပါတယ်။အော်ဒီလိုတီးတန့်ပြတာကတော့ကျွန်တော်တို့ကဟိုဒီဟိုပထမဦးဆုံးပဲပေါ့နော်။ဒါမဲ့ဟိုဗိုလ်ချုပ်ကရေးနေတာကတော့ဒါဟိုဒီတစ်ချိန်နဲ့တော့မဟုတ်ပေါ့နော်။ဒါကျွန်တော်တို့ဟိုငယ်လေးကနေရပေါ့နော်ဟိုရေးခဲ့ပြခဲ့တာလည်းရှိတာပေါ့နော်နောက်ပိုင်းမှာလည်းဒီဟိုနောက်ပိုင်းမှာတွေလည်းပြခဲ့တာတွေဟိုဘူချုံနဲ့ပတ်သက်လို့ကာတွေအများကြီးရှိပါလေဟုတ်ကဲ့ဟိုတချို့တွေကမသိလို့ပဲဖြစ်မှာပေါ့နော်ဘာလို့ဆိုကျွန်တော်တို့ကဟိုဒီပကြီးပြပွဲလုပ်ဖို့အတွက်ကိုကျွန်တော်တို့ကအချိန်ကုန်ခံရတာရှိတယ်နောက်ငွေကုန်ခံရတာရှိတာပေါ့နော်ဒို့ပေမဲ့ကျွန်တော်တို့ကများသောအားဖြင့်ကျွန်တော်တို့ဒါဟိုပကြီးသမားတိုင်းရတော့ဟိုကိုရေးတဲ့ကားကိုဟိုရောင်းရမယ်လို့ဘာလို့မှမတွက်ထားဘူး။ဘာလို့ဆိုကိုဝါသနာပါတော့ကိုရေးကြတာပဲ။ဆိုတဲ့အခါကျတော့ဒါကဟိုဒါတပြည့်လူတွေမှာလည်းအမြင်ရှင်းအောင်ပေါ့နော်။ဒါဒီကားတွေကကျွန်တော်တို့ကရောင်းရသည်ဖြစ်စေမရောင်းရသည်ဖြစ်စေဒီဥစ္စာတွေကကျွန်တော်တို့ဟိုပကြီးသမားတွေကတိတ်ပြီးတော့ဟိုရောင်းရခြင်းမရောင်းရခြင်းတိတ်ဟိုဥစ္စာမဖြစ်ဘူးပေါ့နော်။ဒါကိုဝါသနာပါလို့ရေးကြတဲ့ဥစ္စာပေါ့နော်။ဒါပေမဲ့ဒီဥစ္စာတွေလည်းကျွန်တော်တို့ကဟိုအာဇာနည်နဲ့ဖြစ်တဲ့နောက်ဘူကျောင်းအဆောင်ကိုလည်းပို့ပြီးတော့ဟိုဟိုဒါဒေသလေဆိုတဲ့သဘောနဲ့ကျွန်တော်တို့ကဒီပြပွဲလေးလုပ်ဖြစ်တာပေါ့နော်။ဒီပကြီးပြပွဲကိုပြုလုပ်တာဟာအာဇာနည်ကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းကိုဂုဏ်ပြုတာဖြစ်ပြီး290ပြည့်အာဇာနည်နေ့ကိုအကြောင်းပြုပြီးလုပ်တဲ့ပေါ်ပင်မျိုးမဟုတ်ကြောင်းလဲပကြီးဆရာဦးစိုးလင်းဟင်းကပြောကြားခဲ့ပါတယ်။ဒီပြကန်းအနေနဲ့ကအခါအလျော်ဆိုတာပကြီးပြပွဲတွေကျင်းပပြုလုပ်တော့အစီအစဉ်တွေရှိတယ်။ရှိတော့ဦးကမနှစ်ကပြကန်းဖွင့်တဲ့အချိန်မှာဖွင့်ပွဲအနေနဲ့အတူပြကန်းဖွင့်ပွဲနဲ့အတူပကြီးပြပွဲတစ်ပွဲပါပူတွဲပြီးတော့တကြိမ်ကျင်းပခဲ့ဘူးလေ။ပြီးခဲ့တဲ့နိုဝင်ဘာပြီးတော့ဒုတိယကြိမ်ပြပွဲတစ်ခုစီစဉ်နေဆိုပြီးစဉ်းစားတော့ဥစိတ်ထဲမှာငါတို့တွေကဗိုလ်ချုပ်နဲ့ပတ်သက်တဲ့ပကြီးကားတွေကိုစုစည်းပြီးတော့ပြသခြင်းနဲ့စိတ်ကအရင်ထဲကရှိတယ်ပေါ့နော်အဲ့တော့ဒီတစ်ခေါက်ပြမယ်ဆိုတော့အဲ့ဒီဗိုလ်ချုပ်ပကြီးကားတွေကိုစုစည်းပြီးတော့ပကြီးဆရာတွေနဲ့မိတ်ဆွေပကြီးဆရာတွေနဲ့တိုင်ပင်ပြီးတော့အဲ့ဒါပြသပြတာပါအချိန်ကာလတစ်ခုမှာဗိုလ်ချုပ်နဲ့ပတ်သက်ပြီးမိမိပြောက်ပြောက်ဖြစ်ခဲ့ရတာကြောင့်ယခုလိုခွင့်ရေးပြန်ရတဲ့အချိန်မှာဗိုလ်ချုပ်ကိုလူတွေရဲ့စိတ်ထဲမှာတတိတရဖြစ်နေစေဖို့အတွက်ပကြီးဆရာများကဗိုလ်ချုပ်အောင်ဆန်းကိုတတိတရနဲ့ဂုဏ်ပြုတော်အနေနဲ့ရှင်သန်စဲအောင်ဆန်းပကြီးပြပွဲကိုပြုလုပ်ခြင်းလည်းဖြစ်ပါတယ်အဆိုပါပကြီးပြပွဲကိုလာရောက်ကြည့်ရှုသူများအနေနဲ့လည်းဗိုလ်ချုပ်ကိုပြန်လည်တတိကြလာပြီးလေးစားချစ်ခင်လာစေရန်ရည်ရွယ်ခြင်းဖြစ်ပါတယ်။ဒီပကြီးပြပွဲကရရှိတဲ့အကျိုးမြတ်များကိုလည်းလူတန်းမှုများပြုလုပ်သွားမှာဖြစ်ပါတယ်။